ီခွေလေးကလေကြာလဲကြာနေပြီဆိုတော့ဗောနော်သူ့လည်းအရန်ထွက်စေခြင်းနေပြီအဲ့ချိန်မှာအခုဟိုထွက်သွားရဲ့ဆိုတော့သူတက်လဲခွင့်ယူပါတယ်သူလည်း congratulation ပါလို့ဒီခွေထဲမှာဗောဝီလာရီကမျက်ဝန်းညိုဆိုတဲ့တခြင်းလေးတစ်ပုတ်ဗောနော်မမမိမိကဲရေးပေးထားအဲ့တခြင်းလေးကိုစိုးထားတယ်မမနဲ့စုံနှွဲဗောနော်စိုးထားတယ်အဲ့တခြင်းလေးကိုဒီနှစ်ပေါ် February လမှာလဲဟို MTV လေးရိုက်ပြီးတော့အဲ့တခြင်းလေးဟိုထုတ်ခဲ့ဗောနော်အဲ့တခြင်းလေးတစ်ပုတ်စိုးထားတယ်ပြီးတော့ဒီမှာသူတော့ဘလို့ဆိုဗောနော်ဗာညာလည်းပြောဖြစ်ပါတယ်အကြံဉာဏ်တော့ပေးဖြစ်ပါတယ်ဒါပေမဲ့မမကြိုက်တာလေးပဲသူလှုပ်သွားပါဘောဒီခွေကဟုတ်ဘလရီလဲဟိုအခွေလေးလုံနေရပါတော့ဟိုမီနီအေဗန်လေးလုံနေရအာလီယာ6ပုတ်လောက်ပဲပါမယ်အာလီလည်းလုံနေတော့မယ်အခုကအတန်သွင်းနေတော့ဒီလိုပဲဟိုမိုဖိုးလေးဆူပြီးတော့အဲ့လိုမျိုးလုံနေဆိုမထွက်သေးဘူးပေါ့နော်အဲ့ဒါနောက်နှစ်ထဲတော့ထွက်နိုင်အောင်ကြိုးစားပါမယ်လို့အဓိကတော့ဇလန်နဲ့ရိုက်နေဆိုတော့လေအချိန်မပေးနိုင်ဖြစ်နေရတာအဲ့ဒါကြောင့်လည်းလေးကြာနေပြီးတော့တေးတချို့ဟိုရေခိုင်းတာလေးဟိုတေးဆီမှာအထားတာလေးတွေကမရသေးဘူးအဲ့ဒါကြောင့်မလို့အဲ့ဒါကြတော့ဝီလာရီယာပေါ့နော်အဲတချင်းလေးအရင်လိုက်ဆိုတာမမနဲ့တချင်းလေးအရင်ဆိုပြီးတော့မှအခုနောက်ပိုင်းမှဒီ MRT4 နဲ့ပေါ့နော်ဇလန်နယ်လေးရိုက်ဖြစ်တာအရင်ဆုံးကတချင်းနေရင်အမနဲ့လိုက်ဆိုတော့နယ်ပွဲလေးပါ။ဗညာလိုက်ဆိုတာဟုတ်။ဟာအဲ့လိုတော့ပြောလို့ရပါတယ်။နှစ်ခုလုံးတော့ဝါသနာပါပါတယ်။နှစ်ခုလုံးနဲ့လည်းဟိုအကျိုးတော့ပေးပါဒါပေမဲ့အခုနောက်ပိုင်းကျတရုပ်ဆောင်တာလေးကိုပို့ပြီးတော့ဟိုဟာဖြစ်တာလေပို့ပို့သဘောကျအဲ့လိုရလေးပါ။ဟုတ်အခုလက်ရှိကဟိုမမီဝဲနဲ့ကင်းအောင်နေဆိုတော့ဇလန်နယ်လေးဟိုပေါ့နော်ဝီလာရီရိုက်နေရဲ့ဒီနေ့ shooting ပိတ်ရက်လေးဆိုတော့အစားတော့ shooting ရှိရဲဆိုတော့မနောက်ဟိုမလိုက်တော့ဘူးလို့ဆိုပြီးတော့အမအခုက shooting လေပိတ်တယ်ဆိုတော့သူ့လာပြီးတော့ဝင်ရံပေးဖြစ်တာပေါ့နော်ဇလန်နယ်လေးအိမ်မမီဝဲနဲ့ကင်ရံလေးဆိုတော့ရေတန်ဇလန်နယ်လေးရိုက်နေရယ်အမဒီဖုန်းနဲ့ပဲပြီးတော့ကြတော့ကြောင်ညာလေးရွှေဆိုင်ကြောင်ညာလေးရိုက်ပြီးထားတာရှိရယ်ပြီးလို့ရှိရင်ဟိုဆန်ငါးရက်နေကြလို့ရှိရင်မကွေးကိုလာဖို့ရှိပါတယ်ပြီးတော့လို့ရှိရင်ဒီလိုပဲပေါ့အနုညာလှူရှာမှုတွေစတိုင်လုပ်နေပါပဲဟုတ်ဒီဇလန်နယ်လေးမှာတော့ပေါ့နော်ဟိုအရင်ရှေ့ကနှင်းစီဇလန်နယ်နဲ့မတူတဲ့ကာရက်တာလေးပေါ့အရွယ်ကတော့ဒီအရွယ်ပဲဟိုလူငယ်ပဲဒါပေမဲ့ဟိုနည်းပိုပြီးရင်ကြက်တယ်ပြီးတော့နည်းလေးဟိုဆီယာမိုင်းလောက်တာပေါ့နော်ဟောမင်းသားနဲ့ကတင်ဟာတငယ်ချင်းတွေငယ်တငယ်ချင်းတွေဆိုတော့ကိုကသူအကြံဉာဏ်လဲပေးရင်းနဲ့ကိုကဆီယာကြီးလောက်ပြီးတော့သူ့ဘဝလေးကိုကောင်းအောင်လို့ကိုကဘေးကနေလိုက်ပြီးတော့ပံ့ပိုးပေးတဲ့တငယ်ချင်းကောင်မလေးပေါ့အဲ့လိုဇက်ကောင်မျိုးလေးချစ်စရာလေးပါပဲဒီကလေးကလည်း family drama လေးပေါ့နော်အဲ့ဒီမြဝန်းညိုဆဲတချင်းလေးကမမမီမီကဲရေးထားတာတေးအနေနဲ့ပေါ့နော်မမမီမီကဲရေးပေးထားတာတချင်းလေးကဟိုအေးအေးလေးနဲ့လေ Facebook မှာလဲဟိုလာရဲ့ page မှာလဲတင်ထားပါတယ်ပရိသတ်ကြီးလဲကြည့်လို့ရပါတယ်အဲ့ဒီအနေနဲ့ဟုတ်ဟုတ်လေအားကြတော့လာရီကဟိုအမအမနဲ့တိတ်မတူဘူးအဲ့ဒီအပိုင်းမှာကြာတော့လေဘလာရီကအလုပ်ကိုအရန်ဦးစားပေးရယ်အလုပ်အရန်ဦးစားပေးရယ်ပြီးလို့ရှိရင်ကိုကဟိုအလုပ်မနက်မိုးလင်းအဲ့လိုမနက်6နာရီရှူတင်ဆိုမိတ်ကက်တွေပါလေရင်းလို့ရှိရင်ညနေ6နာရီမှပြန်ရအဲ့လိုညနေ6နာရီမှဖုန်းကိုတုံးတယ်ဖုန်းဆက်တက်တဲ့ဒူးမျိုးအဲ့လိုဆိုအဲ့ဒါမျိုးတော်တော်လေးဟိုနားလဲပေးနိုင်တဲ့ဒူးမှရမယ်ပေါ့နော်တော်တော်နားလဲပေးရမယ်ဘာလို့လဲဆိုတော့တခြားအပျော်မဟုတ်အလုပ်အရန်ဟိုစိတ်ထဲမှာထဲ့တာအလုပ်လုပ်နေချင်းဆိုတခြားဟာတွေကိုလုံးဝလေအဲ့လိုမတွေ့ဘူးပြန်အဲ့လိုမျိုးရှစ်တင်မှာအဲ့လိုဖုန်းပြောနေရလို့ဖုန်းသုံးနေရအဲ့လိုချက်နေရပါလေဆိုရန်ရှက်တက်တယ်လားဟုတ်လားရန်ရှက်နေရောရှက်တက်တဲ့ခါကျကိုကကိုရဲ့အားလက်ချိန်လေးမှာပဲကိုကအဲ့လိုအချစ်နဲ့ဟိုဟာပျော့ပျော့ရွှင်နေခြင်းနဲ့အခါကျတော့ကိုတော်တော်နားလည်ပေးနိုင်တဲ့သူတွေ့မှာပဲအဆင်ပြေမဲ့သွားမှရှိတယ်ဟုတ်ဝီလာရီပေါ့နော်အခုအနည်းငယ်လှူရှာမှုတွေစတိုက်လုပ်နေပါတယ်ဆန်ငါးရက်နေ့ကြာမကွေးလာဖို့ရှိပါတယ်မကွေးမြို့လာဖို့ရှိပါတယ်ပြီးလို့ရှိရင်အနည်းငယ်လှူရှာမှုတွေဖိုတိုရှူတင်နေတော့ MTV ရိုက်တာလေးတွေအကုန်လုံးကိုအချိန်နဲ့အမျှပေါ့နော်စူးစမ်းပြီးတော့လုကတ်နေပါတယ်ဝီလာရီအပရပိတ်တဲ့အားလုံးလည်းကျေးဇူးများကြီးတင်ပါတယ်ဆက်ပြီးတော့လည်းအားပေးပါအောင်လို့ဟုတ်